ခုချိန်ကည၈နာရီလောက်ထိုးနေပြီကျွန်တော်မနေ့ပိုင်းကတနေ့ကလဲထားတာပင်မန်းတို့ဟိုတယ်ပြန်ရေမိုးချိုးအားယူပြီးမှခုမောင်းသွားလို့နေရသွားမှအပြင်ထွက်ပြီးတော့လမ်းလျှောက်မလို့ပေါ့ဒီနေ့ကကျွန်တော်ရဲ့ Las Vegas trip ရဲ့နောက်ဆုံးညဆိုတော့နောက်လဲဒီနေရာကိုပဲချိန်မှပြန်ရောက်မလဲမသိတော့ရောက်တော့ကျွန်တော် Las Vegas ရဲ့ night life ကိုပြေဝခံစားရအောင်လို့ဟိုတယ်နီးတဝိုက်ကိုလမ်းလျှောက်နေသလောက်လမ်းပတ်လျှောက်ပါမယ်ကျွန်တော်တဲတဲ့ဟိုတယ်ကနေလမ်းမြင်ရတဲ့ရဟတ်ကြီးပေါ့ဟိုတယ်ဘက်ကနေကြည့်တော့အဲ့လောက်ကြီးမကြီးဘူးထင်တာအခုနီးကပ်ရောက်လာတော့ဒီရဟတ်ကြီးကတော်တော်ကြီးတယ်ကျွန်တော်ရဟတ်ရဲ့အောက်ကပဲဖြတ်ပြီးလမ်းလျှောက်ခဲ့ပါတယ်ရဟတ်တော့မစည်းခဲ့ပါဘူးအဲ့ဒီရဟတ်ကြီးရဲ့အရှိမညာသေးတန်းလိုလိုညဆိုရင်လမ်းလျှောက်လို့ကောင်းတဲ့လမ်းလေးရှိတယ်လမ်းတစ်လျှောက်မှာဆိုင်တွေဘားတွေမုံဆိုင်တွေလက်ဆောင်ပစ္စည်းဆိုင်တွေအများကြီးဖွင့်ထားတာပေါ့ညဆိုရင်မီးရောင်တွေသချင်းတန်တွေနဲ့တော်တော်စီကားတယ်အရင်နေ့ကဒီနေ့ကဟိုနေကင်းဘက်ရောက်ပူးတာပေါ့နော်နေကင်းဘက်ကျတော့ပူပူလောင်လောင်နဲ့လမ်းလျှောက်လို့သိမ့်မကောင်းခုလိုညပိုင်းကျတော့သချင်းတန်လေးငိမ့်ငိမ့်နဲ့ရာသီဥတုကလည်းအရင်မပူတော့လမ်းလျှောက်ရတာတော်တော်လေးမိုက်တယ်ခုညကတော့ကျွန်တော်ဘယ်နေရာတွေသွားရမယ်ဘယ်နေရာတွေကြည့်ရမယ်ဆိုတော့ပလန်မရှိတော့ဘူးကိုသွားချင်တဲ့နေရာတွေအကုန်လုံးကျွန်တော်သွားခဲ့ပြီးသွားပြီဒီနေ့ကလည်းဆုံးရက်ကိုရောက်နေပြီဆိုတော့သွားစရာနေရာမရှိတော့ဘူးပေါ့နော်အဲ့တော့ကိုဒီမြို့မှာရှိနေတဲ့အချိန်လေးကိုအကျိုးရှိအောင်လို့လမ်းပတ်လျှောက်နေရပေါ့ပြီးသွားရင်ဟိုတယ်မပြောင်းခင်ဒီနေ့ရလည်းကြီးခဲ့တဲ့ဘလာဂျီယိုဟိုတယ်ရှိကရေပန်းရှိုးကိုမုန်းနေအောင်သွားကြည့်အောင်မယ်နောက်ဆိုရင်ဘယ်ချိန်မှကိုပြန်ကြည့်ရမလဲမသိဘူးလေဒီလမ်းထဲမှာလမ်းလျှောက်နေရင်လည်းကျွန်တော်ဒီချိုချင်းဆိုင်ကိုစိတ်ဝင်စားလို့အထက်ထိဝင်ကြည့်ခဲ့ပါတယ်။သူအထက်မှာချိုချင်းတွေ၊ချောကလက်တွေ၊မုန့်တွေတော်တော်စုံတယ်။အပေါ်ထဲအောက်ထက်နှစ်ထပ်ရှိတာ။ကိုနဲ့တော့မဆိုင်ဘူးပေါ့ဒါပေမဲ့ရောက်နေတော့မြင်မှုတည်းရှိအောင်ဝင်ကြည့်တာပေါ့ဒီလမ်းမှာလမ်းလျှောက်နေတဲ့အပေါ်မှာ zip line ဆီးပြီးတော့ဖြတ်သွားတဲ့သူတွေတွေ့ရတယ်ခုကျွန်တော် street lamp ကိုပြန်ထွက်မယ်ခုနကလမ်းပတ်ပြီးရှောက်လာတာအခု flamingo hotel ရှိကိုရောက်တာပေါ့အဲ့ဒီကနေပြီးတော့ကျွန်တော်တရားတွေကူးပြီးတော့ဟိုဘက်ကဘလာဂျီကို hotel ထိသွားမယ်ပြီးရင်ရေဗန်ရှိုးတွေကိုမပြန်ခင်မုန်းနေအောင်ထိုင်ကြည့်ပြီးတော့မှ hotel ပြန်ပြီးတော့အိတ်မှာပေါ့ဒီဘက်မှာမြင်တဲ့အတိုင်းပဲကားလမ်းတွေအရင်ပိတ်တယ်အဲ့တော့ဟိုဘက်ဒီဘက်လမ်းကူပေါ်ကအများသောအားဖြင့်အခုလိုတံတားတွေနဲ့ကူရတာပေါ့နော်သူကတံတားတွေပေါ်မှာတော့သူကဓာတ်လေကားတွေတက်ထားတယ်ဒီဘက်လမ်းကနေဟိုဘက်လမ်းရောက်ဖို့ကတံတားနှစ်ခုလောက်ဖြတ်ပြီးသွားရတယ်
ရလက်စပီကာမှာနောက်ဆုံးရဆိုတော့စိတ်ထဲမှာလွမ်းတလို့လို့ဆွေးတလို့လို့မျိုးတော့ဖြစ်မိတယ်။အဲ့ဒါနဲ့ကျွန်တော်ရေဗန်ရှိုးကိုအမုန်းထိုင်ကြည့်ခဲ့တယ်။သူကညဆိုရင်15မိနစ်ချာတခါရှိုးရှိတာပေါ့နော်။ညတကောင်အထိထင်တယ်။အဲ့ဒါကျွန်တော်ရှိုး၄ခုလောက်ထိုင်ကြည့်ခဲ့တယ်။တနားရီလောက်ကြာခဲ့တာပေါ့။ကျွန်တော်တဲတဲ့ဟိုတယ်ကဒီဘလာဂျီယိုဟိုတယ်နဲ့မျက်နှာချင်းဆိုင်မှာရှိတာပေါ့နော်။အဲ့တော့ကျွန်တော်အခန်းကိုပြန်ရောက်ရင်လည်းဒီရေဗန်ရှိုးကိုပရင်ပေါက်ကနေလမ်းကြည့်ရင်လမ်းမြင်ရတယ်။ဒီရေဗန်ရှိုးကကျွန်တော်စရောက်တဲ့ရက်ကလည်းကြည့်တယ်။ကြားရက်တွေမှလည်းကြည့်တယ်။ကနေ့နေခင်မရလဲကြည်ထားတယ်ပေါ့နော်ဒါတော့နောက်ဆုံးကြည်တာပေါ့မနေ့ပြန်ပြန်တော့မှဆိုတော့အဲ့လောက်ကြည်ထားတာတော့မရိုးနိုင်ဘူးဒါကျွန်တော် copyright ထိမှဆိုလို့သချင်းတွေကိုဖျောက်ထားတာပေါ့နော်အပြင်မှာဆိုရင်တော့နာမည်ကြီးသချင်းတွေနဲ့ရေပန်းဖောက်တဲ့အတန်တွေနဲ့မီးရောင်တွေနဲ့အနောက်ကအဆောက်အဦအကြီးကြီးတွေနဲ့အရန်ကိုကြည့်လို့ကောင်းတယ်ခွင့်ကြုံရင်တော့နောက်တစ်ခါ let's pick up ကိုထပ်ပြီးတော့လာခြင်းပါသေးတယ်ဒါနဲ့ကျွန်တော်ရဲ့ let's pick up ဗီဒီယိုကမပြီးသေးဘူးเนาะနောက်ထပ်တစ်ပိုင်းကျန်သေးတယ်နောက်ဆုံးရဟိုတယ်ကနေ check out လုပ်ပြီးတော့လေစိတ်ကိုသွားတဲ့အပိုင်းပေါ့